ယောက်ျားရုပ်တရက်ထုံးစံတိုင်းအချိုတက်ပြီးအမျက်ထုတ်ပြီးရင်တော့စားပြီးနိုင်မလဲလုတော့တဲ့တန်းလွင်ဦးရဲ့ရုံမှမိုးတွေကတော့အပိုင်း28နဲ့29မှာအထက်ထိပ်ရောက်လာပါပြီ။လိုင်းလေကြားကပန်းရွှေကြားရဲ့ဒီဇယ်ပင်းပိုင်းမှာတော့တန်းလွင်ဦးရဲ့အရှိမရှိတဲ့မျက်နှာဖုံးကိုစာရာတယောက်ဘလိုမျိုးဆွဲခွာပြလိုက်မလဲဆိုတာအခုပဲကြည့်လိုက်ရအောင်။အပိုင်း28ရဲ့အစမှာတင်တန်းလွင်ဦးရဲ့တကယ်ရုပ်ဆွဲစိတ်တက်ကပေါ်လာခဲ့တာဗျာ။သူကစာရာကိုကူညီတလိုလိုနဲ့နီးစပ်အောင်လုပ်ပြီးစာရာရဲ့ယုံကြည်မှုကိုအလွဲသုံးစားလုပ်လိုက်တာလေခမရတို့စိတ်နာကြည့်အောင်ကိုအားကိုကကြီးနဲ့ရင်ဖွင့်နေတဲ့မင်းကလေးတယောက်ကိုအခွင့်ကောင်းယူပြီးတော့အခုကြမှာဘာမှမဖြစ်ခဲ့တယ်လို့မျိုးသူနဲ့မဆိုင်တယ်လို့မျိုးစားပြီးနားမလဲလုပ်နေတဲ့တန်းလွင်ဦးရဲ့လုပ်ရက်ကဘလောက်တောင်ဆက်ဆုပ်ဖို့ကောင်းလဲသူကစာရာကိုဒါကလူငယ်တဘာဝပဲလေအတီးပေါက်ကြီးလုံမနေပါနဲ့လို့ပြောလိုက်တဲ့အခါစာရာရင်ထဲမှာမီးဟုံးဟုံးတောက်သွားတာပေါ့တန်းလွင်ဦးကသူလှုပ်ချင်ရလှုပ်ပြီးတခြားမိန်းမတယောက်နဲ့လက်ထပ်ဖို့အထိစီစဉ်နေရလားအပိုင်း29မှာတော့သူကစာရာကိုငွေနဲ့ပေါက်ပြီးနှုတ်ပိတ်ဖို့စ조사ပြန်တယ်မင်းလိုချင်တာပတ်စံမလားရော့ဒါယူပြီးငါ့ဘဝထဲကထွတ်တော်တော့တဲ့ကဲဒီယောက်ျားရဲ့စိတ်တက်ကအာရန်ထက်တောင်ပို့ပြီးရုပ်ညံ့နေပါပြီဒါပေမဲ့စာရာကအရင်လိုအရှုံးပေးမယ်မင်းကလေးမဟုတ်တော့ဘူးလीသူကတန်းလွင်ဦးရဲ့အရှက်မရှိတဲ့စကားတန်တွေကိုဖုန်းထဲမှာအကုန် record ဖမ်းထားခဲ့လာကိုတန်းလွင်ဦးမသိရှာဘူးဗျာဇာတိန်ပိုင်းရဲ့အရှင်ကတော့တန်းလွင်ဦးရဲ့မင်္ဂလာဝင်းဒီမှာအထွတ်ထိပ်ရောက်သွားတာပါတန်းလွင်ဦးကလူကြီးလူကောင်းရောင်ဆောင်ပြီးမင်္ဂလာစင်မြင့်ပေါ်မှာရက်ညီတော့စာရာကရောက်လာပြီးသူတို့ရဲ့အတန်ဖိုင်တွေကိုတခန်းလုံးကြအောင်ဖွင့်ချလိုက်တာဗျာတန်းလွင်ဦးရဲ့သူတို့သမီးလောင်းကရောဧည့်သည်တွေကရောတန်းလွင်ဦးရဲ့စားပြီးနားမလဲလုတ်ခဲ့တဲ့ဇက်လန်းကိုတိသွားတဲ့အချိန်မှာတော့တန်းလွင်ဦးဟာတခါတည်းကိုမျက်နှာအိုမဲတော့ခံလိုက်ရတယ်လို့ထိသွားတော့တာပေါ့မင်္ဂလာပွဲလဲပြက်နာမည်လဲပြက်နဲ့တန်းလွင်ဦးရဲ့ညီကုန်းကတော့တကယ့်ကိုအားရစရာကြီးဗျာနောက်ဆုံးမှာတော့လိုင်းလေကြားကပန်းရွှေကြားဆိုတဲ့အတိုင်းစာရာဟာဒီလိုရုပ်မာတဲ့ယောက်ျားတဲ့ကြားကနေလွတ်မြောက်ပြီးတကယ့်ကိုခိုင်မာတဲ့အမျိုးသမီးတယောက်အထိရက်တည်နိုင်ခဲ့ပါပြီအာရမ်ထွန်းထွန်းဦးကျော်စွာနဲ့တန်းလွင်ဦးဒီယောက်ျားရုပ်တဲ့အားလုံးကတော့သူတို့ရဲ့အဖြစ်တွေနဲ့အတူငရဲခန်းကိုရောက်သွားကြပြီလေစာရာကတော့ကန်းချိန်မှာရက်ပြီးငါဘဝကိုဘသူ့လက်ထဲမှာမှအဆုံးဖြတ်မခံတော့ဘူးဆိုတဲ့စကားနဲ့အတူလှပစွာဇက်ထင်းသွားခဲ့ပါပြီ